အားလုံးပဲမင်္ဂလာပါကပ္ပဦးကျန်ခန်းကြီးစစ်တစ်ကိုအတူတကွဖတ်ရှုပေါ်ရန်အတွက်အားလုံးကိုခေါ်ဖိတ်ပါတယ်မြေကြီးသားအပေါင်းတို့သည်ဘာသာတစ်မျိုးတည်းစကားတစ်မျိုးတည်းရှိကြသည်ဖြစ်၍အရှိမျက်နာမှခရီးသွားတဲ့ဖြင့်ရှိနာပြည်၌မြင်းကြီးရာရက်ကိုတွေ့၍နေရာချကြ၏သူတို့ကလည်းလာစားအုပ်လို့၍ခိုင်မာစွာဖုတ်ကြကုန်အံ့ဟုတယောက်ကိုတယောက်ပြောကြ၏ထို့သောကြောက်အရာ၌အုပ်ကို၎င်းတရွက်အရာ၌ရင်းညိတစ်မျိုးကို၎င်းရပြီးလျင်လာကြမြေကြီးတစ်ပြင်လုံး၌အရရက်ကွဲပြားမည်ကိုစိုးရင်၍မြို့ကို၎င်းမိုးကောင်းကင်သို့မိရသောရဲတိုက်ကို၎င်းတီလို့တဲ့ဖြင့်ကြော်စောကိတ်ချိရှိစေခြင်းကပြုကြကုန်အံ့ဟုပြောဆိုကြ၏ထို့သောလူသားတို့တီလို့သောမြို့နှင့်ရဲတိုက်ကိုကြည့်ရှုခြင်းကထာဝရဘုရားသည်ဆင်းသက်တော်မူ၏ထာဝရဘုရားကကြည့်ရှုလောလူတစ်မျိုးတည်းစကားတစ်မျိုးတည်းရှိသည်ဖြစ်၍လူတို့သည်ဤအမှုကိုအူးပြုကြ၏ယခုကျင့်စီသည်များတို့ကိုအစီအသားမရှိသူတို့ပြုကြလိမ့်မည်လာကြစင်သက်ကြကုန်အံ့ဟုသူတို့သည်အချင်းချင်းနားမလည်စေခြင်းကသူတို့စကားကိုရှုပ်ထွေးကြကုန်အံ့ဟုမိန့်တော်မူ၏ထို့သောထာဝရဘုရားသည်သူတို့ကိုမြေကြီးတစ်ပြင်လုံး၌အရရက်ကွဲပြားစေတော်မူသည်ဖြင့်သူတို့သည်မြို့ကိုမတည်ဘဲနေကြ၏တို့ဖြစ်၍ထိုမြို့၌ထာဝရဘုရားသည်မြေကြီးသားအပေါင်းတို့၏စကားကိုရှုပ်ထွေး၍သူတို့ကိုမြေကြီးတစ်ပြင်လုံး၌အရရက်ကွဲပြားစေတော်မူသောကြောင့်ထိုမြို့သည်ဘာဗလုန်မြို့ဟူ၍တွင်သည်ရှေးမ၏တားစီမြေဆက်ဟုမူကားရှေးမသည်အသက်100ရှိ၍ရေလမ်းမိုးသောနောက်နှစ်ကြာသောတာအာဖက်ဆက်ကိုမြင်လေ၏အာဖက်ဆက်ဖွားမြင်သောနောက်ရှေးမသည်အနှစ်900အသက်ရှင်၍တာသမီများကိုမြင်လေ၏အာဖက်ဆက်သည်အသက်35နှစ်ရှိသောတာရှာလကိုမြင်လေ၏ရှာလဖွားမြင်သောနောက်အာဖက်ဆက်သည်အနှစ်403နှစ်အသက်ရှင်၍တာသမီများကိုမြင်လေ၏ရှာလသည်အသက်30ရှိသောတာဟေဘာကိုမြင်လေ၏ဟေဘာဖွားမြင်သောနောက်ရှာလသည်အနှစ်403နှစ်အသက်ရှင်၍တာသမီများကိုမြင်လေ၏ဟေဘာသည်အသက်34နှစ်ရှိသောတာဖာလက်ကိုမြင်လေ၏ဖာလက်ဖွားမြင်သောနောက်ဟေဘာသည်အနှစ်430အသက်ရှင်၍တာသမီများကိုမြင်လေ၏ဖာလက်သည်အသက်30ရှိသောတာယာကောကိုမြင်လေ၏ယာကောဖွားမြင်သောနောက်ဖာလက်သည်အနှစ်209နှစ်အသက်ရှင်၍တာသမီများကိုဖွားမြင်လေ၏ယာကောသည်အသက်32နှစ်ရှိသောတားစီရောက်ကိုမြင်လေ၏စီရောက်ဖွားမြင်သောနောက်ယာကောသည်အနှစ်209နှစ်အသက်ရှင်၍တာသမီများကိုမြင်လေ၏စီရောက်သည်အသက်30ရှိသောတာနာခောကိုမြင်လေ၏နာခောဖွားမြင်သောနောက်စီရောက်သည်အနှစ်200အသက်ရှင်၍တာသမီများကိုမြင်လေ၏နာခောသည်အသက်29နှစ်ရှိသောတာတေရကိုမြင်လေ၏တေရဖွားမြင်သောနောက်နာခောသည်အနှစ်139နှစ်အသက်ရှင်၍တာသမီများကိုမြင်လေ၏တေရသည်အသက်80ရှိသောတာအာပြန်နာခောခါရန်တို့ကိုမြင်လေ၏တေရ၏တာစီမြေဆက်ဟုမူကားတေရသည်အာပြန်နာခောခါရန်တို့ကိုမြင်လေ၏ခါရန်သည်လည်းလောတာကိုမြင်လေ၏ခါရန်သည်အဘတေရမတေမီမိမိဖွားရအရက်ခါလဒဲပြည်သို့နေသောဥရာမျိုး၌တည်လေ၏အာပြန်နှင့်နာခောသည်မယားကိုယူ၍အာပြန်၏မယားကစာရဲမည်ရှိ၏နာခော၏မယားကခါရန်၏သမီးမိလခာမည်ရှိ၏ခါရန်သည်မိလခာနှင့်ဣတခာ၏အဘဖြစ်သည်စာရဲမူကားမြုံတော်မိန်းမဖြစ်၍တာသမီမရှိတေရသည်တာအာပြန်ကို၎င်းခါရန်၏တာဖြစ်သောမြေလောတာကို၎င်းအာပြန်၏မယားဖြစ်သောမိမိချွေးမစာရဲကို၎င်းခေါ်၍သူတို့သည်ခါနန်ပြည်သို့တွားခြင်းကခါလဒဲပြည်သားတို့နေသောဥရာမျိုးမှထွက်သည်ဖြင့်ခါရန်တို့မြို့သို့ရောက်၍နေကြ၏တေရသည်အသက်နှစ်ပေါင်း205နှစ်ရှိသောခါရန်မြို့၌တည်လေ၏။ကြားနာတို့ရောက်ချင်းစီတိုင်းပေါ်မှာဖျားရှင်သား၍ကောင်းချီးပေးပါစေ။အာမင်။